မြန်မာကောက်တကယ်ကြည့်ပြီးတော့မြန်မာကောက်တကယ်ချစ်ပြီးမြန်မာကောက်တကယ်ဝေဖန်တဲ့ထိတ်သက်တဲ့အကုန်လုံးကိုတမီဆော့ကားတယ်လို့ဖြစ်သွားတယ်ဆိုရင်တော့ဒီတောင်းပန်ပါတယ် Facebook ပေါ်မှာမြန်မာကားမကြိုက်သူများဆိုပြီးဝေဖန်မှုတွေမြင့်တက်နေချိန်မှာအောက်တိုဘာ၈ရက်နေ့ကမော်ဒယ်တရုတ်ဆောင်ရှင်ယွန်းမြတ်ဟာသူ့ရဲ့ Facebook စာမျက်နှာပေါ်ကနေဝေဖန်သူတွေကိုပြန်လည်တုံ့ပြန်ခဲ့တဲ့အပေါ်ပြည်သက်အတော်များများကရိုင်းဆိုင်တဲ့အုံနှုံးဆိုပြီးမကျေနပ်မှုတွေဖြစ်ပေါ်ခဲ့ပါတယ်အခုတော့ရှင်ယွန်းမြတ်တရောင်ပြည်သက်တွေအနေနဲ့နားလည်မှုလွဲနေတာပါဆိုပြီးအောက်တိုဘာ14ရက်နေ့က Orchid Hotel မှာသတင်းမီဒီယာတွေကနေတဆင့်ပြောပြခဲ့ပါတယ်မော်ဒယ်ရှင်ယွန်းမြတ်အနေနဲ့မြန်မာကားဝေဖန်သူတွေကိုစိတ်လိုက်မှန်ပါပြောမိခဲ့ရတာကနေရှုပ်ထွေးကုန်တယ်လို့ဆိုပါတယ်ဟောအဲ့ဒီကအဲ့ဒီအိမ်မှာ Facebook တုံးနေရတယ်တုံးနေရင်လည်းအဲ့ဒီမြန်မာကားမကြိုက်ဘူးညာရက်ဆိုတဲ့မှာဝင်ကြည့်လိုက်တော့နော်ဟိုကလည်းအပြင်မှာငကူစိတ်ကလည်းခက်ဆက်ဆက်ဖြစ်နေရတယ်ဒေါသလည်းထွက်နေရတယ်ဒေါသနဲ့ဝင်ကြည့်တော့အဒေါသရဲ့အဲ့ပုံရောက်သွားတယ်ပေါ့နော်။ရောက်သွားပြီးတော့ ice skate တက်အောက်ရေးလိုက်တယ်။ရေးပြီးတော့လည်းရေးရပေါ့နော်။ရေးပြီးတော့လည်းအိမ်မှာလည်းနည်းနည်းအဆင်မပြေရလေးရှိတော့စိတ်ကဘလို့မှမကြည့်မကြည့်ရင်မှအောက်ကပြီးတဲ့ comment တွေကလည်းတချို့ comment တွေလည်းနည်းနည်းဖောင်းလာလေးရေးရပေါ့နော်။တချို့ဆိုနှမချင်းမဆာမနာရေးတယ်။တချို့ဆိုရင်မိန်းကလေးချင်းမဆာမနာရေးပြောတယ်။အဲ့ပြောတဲ့ဟာကိုသွားခံစားရပေါ့နော်။ခံစားပြီးဒေါသထွက်ပြီးတော့ကိုယ်ကပြန်ပြောတယ်။အဲ့မှာရှုပ်ကုန်တော့အဲ့မှာရှုပ်ကုန်တော့မကောင်းဖြစ်ကုန်တာပေါ့နော်။သူရဲ့ Facebook စာမျက်နှာပေါ်ကရေးသားမှုဟာပရိသတ်တွေနဲ့နားလည်မှုလွဲတာပါဆိုတာဘလို့ပါလဲ။ရှင်ဦးမြတ်ဟာပရိသတ်တွေကိုစော်ကားလိုတဲ့စိတ်မရှိသလိုနောက်ဆိုအရေးသားစင်ကြမမယ်လို့လည်းအာမခံခဲ့ပါဗျ။တမီးပြောလိုက်တာကလေခွေးနဲ့နိုင်တာခွေးနဲ့နိုင်တယ်လို့ဖြစ်သွားတယ်ပေါ့နော်သူတို့မြင်မှာ။ဒီနေ့တမီးကခွေးနဲ့နိုင်တာမဟုတ်ပါဘူး။ဒါကတမီးတို့အပြင်မှာလည်းဗန်းစကားရတငယ်ချင်းတွေနဲ့အဲ့လိုပြောနေကြပါနော်။ဒီ Hollywood Bollywood ဆိုရင်ဘိုးဘိုးအဲ့နောက်နောက်ကဟာလေးယူပြီးတော့လေအဲ့လိုမျိုးဗန်းစကားလည်းနော်အဲငါတို့ဟောလိဝုဒ်သွားမယ်ဆိုအင်းနီဟိုဝုဒ်သွားမှာလားအဲ့လိုပြောနေကြအဲ့ပြောနေကြအတိုင်းကိုပြောလိုက်တာပါဒီအပြင်မှာပြောနေကြဗန်းစကားလေးအတိုင်းပြောလိုက်တာပါပရိသတ်ကိုစော်ကားခြင်းနဲ့စိတ်လုံးဝမရှိပါဘူးတမီစော်ကားတယ်လို့ဖြစ်သွားတယ်ဆိုရင်လည်းတမီဒီနေရာနေပြီးတော့ဟိုအလူညွတ်တောင်းမှန်ပါတယ်နောက်ဆိုရင်တမီစာရေးသားလည်းဂရုစိုက်ပါမယ်တမီစကားပြောဆိုလည်းဂရုစိုက်ပါမယ်အဆဆရေရပရိသတ်အမြင်ပါပေါ့နော်ဟိုစံပြတ်မဖြစ်ဘူးဆိုရင်တောင်းမှာပရိသတ်အတွက်အစိမ့်မဖြစ်အောင်လို့ဟိုတမီနောက်ဆိုရင်တမီဆက်စားရေးရဆင်ကျင်းပါမယ်အားကြောင့်မို့ဒီတမီဒီခင်းနဲ့နိုင်ပြီးစော်ကားရဲဆက်စီမင်းသမီးပါညာဆိုပြီးရေးကြရပါတော့အဲ့ဒီနာမည်ဆိုပြီးအောက်မှာနေကျင်းပါအောင်ပေါ့နော်အားကြောင့်မို့ဟိုတမီကိုခွင့်လွှတ်ကြပါလို့တမီမှားခဲ့ရတယ်လို့တောင်းပန်ပါတယ်ပြောကျင်းပါရှင်